အားလုံးပဲမင်္ဂလာပါလက်ရှိဒီ tutorial မှာပြောပြမယ့်အကြောင်းအရာတော့ VMware ရဲ့ဒီ server virtualization မှာသုံးပြီး hypervisor product တစ်ခုဖြစ်တဲ့ Taiwan hypervisor product တစ်ခုဖြစ်တဲ့ VMware ESXi 10 နော် version 10 server ကျွန်တော် installation လုပ်ပြမှာဖြစ်ပါတယ်အဲ့တော့ဒီ ESXi 10ကိုကျွန်တော် installation လုပ်မယ်ဆိုရင်လိုအပ်တာတွေကတော့ကျွန်တော်ဒီ DVD drive ပေါ့နော်ဒါမှမဟုတ်ရှင်လည်းဒီ DVD USB stick ပေါ့နော်အဲ့ stick တွေနဲ့ကျွန်တော်ဒီ VMware ESXi 10 installer နဲ့ပေါင်းပြီးတော့ boot ပဲစေတာမလို့ရှင်လည်းကျွန်တော်ဒီ TV မှာ run လိုက်ပြီးတော့ကျွန်တော်boot တင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီတက်မှာကျွန်တော် stick နဲ့တင်ပြမှာနော် stick ကို boot ပဲဖြစ်ရွေးလိုက်မှာနော်ရွေးပြီးတော့မှကျွန်တော်sorry ကျွန်တော်ဒီမှာတော့ DVD drive ကိုရွေးရအောင် DVD drive နဲ့ကျွန်တော်လုပ်ပြမှာဖြစ်ပါတယ်ဟိုမှာ software ပဲရှိရတယ် stick နဲ့လည်း boot ပဲလုပ်ပြရဒါမှမဟုတ်ရှင်လည်းကျွန်တော်ဒီ banner software နဲ့ DVD drive ကိုဒီ ESXi installer နဲ့ပြန်ပြီးတော့ installation လုပ်ရရပါတယ်နော်အဲ့တော့ကျွန်တော်တို့လက်ရှိမှာ DVD drive နဲ့ကျွန်တော်နားမြောက်ဖြစ်ပါတယ်အဲ့တော့လိုရတဲ့အချက်လက်တွေပြီးသွားရင်ကျွန်တော် system requirement တွေရှိပါတယ်ဒီ ESXi server ဒီ VMware ESXi server ကို installation လုပ်ဖို့ဆိုလို့ရှိရင်ကျွန်တော် system requirement တွေလိုအပ်မှာဖြစ်ပါတယ်အဲ့တော့ system requirement တွေကျွန်တော်ချက်သွားကြည့်ကြည့်မယ်နော်VMware ဒီ technology နဲ့ပတ်သက်လာရင်ကျွန်တော်ဒီ documentation site ရှိurl.vmware.com နော်အဲ့တော့အဲ့မှာတော့ VMware ကထောက်ထားတဲ့ဒီ product တွေညီပညာတွေအကုန်လုံးအဲ့မှာ documentation တွေပုံရှိတယ်ကျွန်တော်တို့တွားပြီးတော့လေ့လာလို့ရတယ်ဒီပြင်ခုကျွန်တော် ESXi တင်မယ်လို့ရှိရင်လိုအပ်တဲ့အချက်လက်တွေမှာတွားပြီးတော့ကြည့်ကြည့်လို့ရနော်ကျွန်တော် vSphere product ဟိုမှာ vSphere တွေဝင်လိုက်မယ်ဝင်ပြီးတော့ရှိရင်ကျွန်တော်လောတဲ့ vSphere 10 version မှာ ESXi 10.0 installation လုပ်မှာ vSphere 10ကိုတွားလိုက်မှာပြီးပါ vSphere 10ဟိုအဲ့ဒီမှာကျွန်တော် ESXi run မှာဆို ESXi business server ရွေးလိုက်မယ်ပြီးအောင်မှာ vSphere installation setup တွေဝင်လိုက်အဲ့တော့ဒီမှာကျွန်တော် system requirement ကိုထပ်သွားလိုက်ပြီဒါဆိုရင်ဒီမှာကျွန်တော် ESXi run ဖို့ requirement ရှိတယ် ESXi hardware requirement ထပ်ဝင်လိုက်ပြီဒါဆိုလို့ရှိရင်တော့မတွေ့ပါဘူးကျွန်တော်ဒီမှာကျွန်တော် server တွေကို ESXi support လုပ်တဲ့ server တွေရှိတယ်အဲ့ list ကိုကျွန်တော်ဒီမှာတွားကြည့်လို့ရတယ်ဒီ UI မှာတွားကြည့်လို့ရတယ်ဒါမှမဟုတ်ရှင်လေ PC မှာကျွန်တော် run နေဆိုရင်တော့ဒီရှေ့မှာလောက်ရတာတွေဒီ video training မှာပါတယ်ဒီ customer ပေါ့နော် driver ပေါင်းထည့်ပြီးတော့ installation လုပ်နေကြရအောင်နော်ပုံမှန်ကျွန်တော်တို့သူကတော့ဒီ support လုပ်တဲ့ server တွေမှာပဲ installation လုပ်ပြီးတာ server ဘာဖြစ်လဲဆိုတော့ပြီးသူဒီ require ဘာပြရမလဲဆိုတော့အနည်းဆုံး CPU တစ်ခုမှာ6နှစ်ခုပါမယ်ဆိုတော့ဒီ requirement ရှိရပြီးဘာဖြစ်လဲဆိုတော့ဒီ processor ကလည်းကျွန်တော် 64bit platform ကို support လုပ်တဲ့ CPU ဖြစ်အောင်နော်အဲ့လိုမျိုးဒီလိုအပ်ချက်တွေရှိရပြီးတော့CPU ဒီ BIOS setting ထဲမှာ CPU BIOS ထဲက CPU setting ထဲမှာကျွန်တော် NHSG page ကို enable လုပ်ထားမယ်ပြီးအနည်းဆုံး physical RAM က 4K လိုမယ် 8K ဆိုရင်တော့ပိုကောင်းတယ်လို့ပြောတာပေါ့နော်ပြီးရင်ကျွန်တော်ဒီ 64bit virtual machine ကို support လုပ်ဖို့အတွက်ဒီ Intel VTH technology ဒါမှမဟုတ်ရှင်ဒီ Intel CPU ဆိုရင် Intel VTH technology ဒါမှမဟုတ်ရှင် AMD CPU ဆိုရင် AMD RVI technology ကိုကျွန်တော် enable လုပ်ထားပါမယ်နော်ပြီးတော့ရှင်ကျွန်တော်ဘာလုပ်အောင်လဲဆိုအနည်းဆုံး gigabit ethernet 1 port တူတယ်ပေါ့နော်2 port လောက်ပါတော့ပိုကောင်းတော့ပေါ့အနည်းဆုံးပြီးကျွန်တော်ဘာလုပ်လဲဆိုတော့ဒီ SATA local headed drive လို့ပေါ့နော်ဒီ information data information တွေသိမ်းတယ်ပေါ့ထုံးနိုင်မှာနော်ဒီ compute layer ဆိုတော့ကျွန်တော်story ဘိုင်းမှာလုပ်ပါမှာအနည်းဆုံးကျွန်တော် headed လုံးလို့ရှိအောင် server တွေမှာတော့ကျွန်တော် ready to သုံးတာဖြစ်တယ်ကြောင့် headed နှလုံးလို့3လုံး4လုံးအောင်စသည်နော်ကိုယ့်ရဲ့လုပ်ငန်းလုပ်ချက်ပုံတွေသုံးကြပါ ready နဲ့ပေါင်းမယ်နော်အဲ့တော့ဒါ system requirement ကိုပါဘူးကျွန်တော်ကြည့်လို့ရအနည်းဆုံး RAM 4K ရှိရမယ်ကျွန်တော် CPU က2 core ပါမယ်ဒီမှာ 64K ဒီ architecture ကို support လုပ်မယ်ဒီ CPU တွေပြရမယ်ပြီး Intel VDA တွေပေါ့စသည်နော်ဒါဆိုရင်ကျွန်တော် circuit requirement ဒီ CPU ကိုပြင်ဆင်ပြီးသွားဆိုလို့ရှိရင်ကျွန်တော်ဒီပူမီခေါ်လိုက်ပါနော်ဆက်မှာပူမီခေါ်ပြီးတော့တင်လို့ရအောင်ဒီမှာကျွန်တော်တော့ဒီမှာ CDDB ဘိုင်းနဲ့တင်ပါဆို CDDB ဘိုင်းပူမီခေါ်လာပြီးတော့ CDDB ဘိုင်းပေးလိုက်ပြီဒါလို့ရှိရင်တော့ဒါ ESXi ဟိုရောက်သွားပြီနော် ESXi စပြီးတော့ကျွန်တော် run လို့ရတယ် installer နေအောင်ရောက်သွားအဲ့တော့ဒီမှာကျွန်တော်က channel installer ကိုရွေးပေးလိုက်အောင်နော် ESXi 10.0ကိုကျွန်တော်အခု run မှာပါအနာခေါ်လိုက်ပြီဒါဆိုရင်ကျွန်တော် ESXi ဖူးတက်သွားပြီခဏဆောင်ရရင်ကျွန်တော် ESXi installer စပြီးတော့ run လို့ရမှာဖြစ်ပါတယ်ဒီမှာတွေ့လိုအပ်ချက်တိုင်းကျွန်တော်
ကျွန်တော်ရဲ့ဒီလက်ရှိ ESN run နေတဲ့ဒီ set ကတော့ကိုယ်ပိုင် unit run နေပြီးတော့ပါရှိလဲဆိုတော့2 ပါတော့ပြီး focus memory ပေးတာပြီးတော့ requirement ကိုင်ပြီးတော့ဒီ installer ဟောင်းမှာ requirement မကိုင်နေဆိုရင် installer ရက်နေမှာဖြစ်ပါတယ်ခဏနေစောင့်နေရင်ကျွန်တော် installation စပြီး step by step လုပ်ရမယ် stage ကိုရောက်ပါလိမ့်မယ်ဆို ESXi ကို installation ဒီစပြီးတော့လုပ်ရမယ့်နေရာရောက်လာပါပြီအဲ့တော့ဒီမှာဆိုရင်ကျွန်တော်ဒီ webcam ပါညာနော် ESXi installer version ဘယ်လောက်တော့ညွှန်းလာတော့အဲ့တော့ကျွန်တော်ကအနာခေါ်လိုက်ပါမယ် shape ဆက်သွားပြီးပြီးမှသူက license agreement ကိုကျွန်တော်သူညွှန်းလာတဲ့အတိုင်းပဲကျွန်တော် F11 နေလိုက်ပါမယ်ကျွန်တော် F11 နဲ့နှိပ်ပြီးတော့ဒီ shape ဆက်သွားလိုက်ခါမှာဒီမှာတော့ story ကိုပြီး okay ကိုတကယ် server version တွေမှာ story တွေအများကြီးဖြစ်နေတာအဲ့ဒီမှာကိုတကယ် installation ဒီ VMware OS ကိုပြောင်း VMware ဒီ ESXi ကိုတင်ရမယ် story နေရာကိုမှန်အောင်ရွေးပေးရမှာဖြစ်ပါတယ်လောလောဆယ်မှာကျွန်တော်ဒါ story တစ်ခုပဲပါဆိုတော့ဒီ 40k story ကိုပဲကျွန်တော်ရွေးလိုက်မယ်ပြီးအနာခေါ်လိုက်မယ်အဲဒါဆိုရင်ဒီမှာသူကဒီ keyboard ပေါ့နော် keyboard က US34 နဲ့ပဲကျွန်တော်သွားလိုက်မယ်အနာခေါ်လိုက်မယ်ပြီးတော့ဒါ root password ESXi ကကျွန်တော်ဒီသူ့ administrator account က Linux ကိုအခြေခံပြီးတော့ဒီ Linux ကနေအခြေခံပြီးတော့ဒီဆောက်ထားဖြစ်တော့ကျွန်တော် username မျိုးကတော့ root နဲ့ပဲ administrator account က root နဲ့ပဲကျွန်တော် root account password ဒီမှာပေးရမှာပါတယ်နောက်ခေါက်ကျွန်တော်တူအောင် password သတ်မှတ်လိုက်ပြီးအဲ password နဲ့မြင်ရင်ကျွန်တော် login လုပ်အောင်နော်ဒါနဲ့ password ပေးပြီးတော့အနာခေါက်လိုက်ဒါနဲ့ install ဟုတ်တယ်နောက် stage ကိုထပ်ပြီးတော့ကြော်ပါလိမ့်မယ်ခဏဆောင်နေကျွန်တော်နောက်ဆုံး final stage ကိုရောက်လာပါကျွန်တော်လိုရတဲ့ system requirement တွေကိုဒီ installer နဲ့ check in လုပ်ပြီးပါဆိုတော့ဒါ final stage ကိုရောက်လာပြီအဲ့မှာကျွန်တော်ကဒီ installation လုပ်မယ်ဆိုရင်ဒီ F11 key ကိုကျွန်တော်နှိပ်ပြီးလိုက်ဒါစတင်ပြီး installation လုပ်အောင်မှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်က F11 key ကိုနှိပ်လိုက်ပါမယ်ဒီနှိပ်လိုက်ဒါဆိုစပြီးကျွန်တော် installation စပြီးလုပ်ပြီးပြီးတော့ရင် view တစ်ခေါက်ကြာပြီး ESXi server တက်လာတဲ့အခါကျွန်တော်စတင်ပြီး ESXi server ကိုစတင်သုံးစွဲနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ installation ပြီးရရှိကျွန်တော်ကြော်လိုက်ပါမယ်ပြီးတော့မှပြန်စအောင်ကျွန်တော် installation ပြီးသွားပြီဆိုရင်တော့ဒါသူကဒီ installer ကိုထုတ်ပြီး review ချလိုက်နော်ကျွန်တော်အနာခေါ်လိုက်ဒါဆိုရင် review ချပြီး ESXi server တက်လာမှာဖြစ်ပါတယ်ဒါဆိုရင်ပြီးမှ server တက်လာတဲ့အခါမှာ ESXi server စပြီးတော့သုံးပြီးရအောင်ဖြစ်ပါတယ်နော်ကျွန်တော် reset ကြအောင်ခဏဆောင်စာပါတက်လာပြီဆိုရင်ကျွန်တော်ဒီမျိုး monitor နေပြီးတော့ကျွန်တော်ပေါ်နေမဲ့ဒီ screen ပေါ့နော် VMware ESXi server နေပြီးတော့အသုံးပြုတဲ့ဒီ monitor မှာပေါ်နေမဲ့ဒီလို OR နဲ့ amen နဲ့နှစ်ခုလေးပေါ်ပြီးတော့ဒီမျိုးamen ပြီးဝင်အောင်နဲ့ OR နဲ့စာရင်းနဲ့ပေါ်နေဟောဒီဘယ်လိုခေါ်လဲ DCUI လို့ခေါ်တာ Direct Console User Interface လို့ခေါ်တော့ဒီလိုလဲဆိုဒီ monitor မှာ server GUI output ခေါ် monitor ပေါ်နေပြီးတော့အဲ့တော့ကျွန်တော်ကဒီ management လုပ်အောင်နော်အဲ့ဒါကို DCUI လို့ခေါ်တာkeyboard ဒီ mouse နဲ့စာအုပ်မှာ direct join ပြီးတော့ကျွန်တော်ဒါ management လုပ်အောင်ဒီ UI ပေါက်ကြီးပေါ့နော်ဒီ UI ပေါက် DCUI လို့ခေါ်တာဖြစ်ပါတယ်အဲ့တော့တက်လာလို့ရှိရင်ကျွန်တော်ဒီမှာရတဲ့ feature တွေစမ်းသပ်ပြမှာဖြစ်ပါတယ်နော်ဟော server loading ပြီးသွားလို့ရှိရင်ဒီလိုမျိုးကျွန်တော် screen ပေါ်လာအောင်နော်ပေါ်လာရင်ဒီမှာတွေ့ဒီ IME တွေပါမယ်နော် IME ပါမယ်ပြီးတခြား information တွေပါမယ်ကိုကဒီ customize လုပ်ချင်တဲ့ setting တွေပြုပြင်ပြောင်းလဲလုပ်ချင်တယ်ဆိုရင်အောက်မှာကျွန်တော် F2 key ကိုနှိပ်လိုက်ရင်ဒါဆိုရင်ကျွန်တော်ကဒီအထဲမှာသွားပြီးတော့ system mind ဆိုင်သွားပြီးပြင်ပြောင်းလဲလို့ရမယ်အမို့ရှင်ဒီ ESXi server ကျွန်တော် shutdown ချခြင်းအမို့ရှင် reset ချခြင်းဆိုလို့ရှိရင်ဒီ F12 key ကိုနှိပ်လိုက်ရပါတယ်နော်နောက်ကျွန်တော်အရင်ဆုံးဒီ ESXi server ကိုဝင် system overview နဲ့ဒီတချို့ပြင်ရမယ့်ဟာတွေပေါ့နော် IME ဆိုလို့ရှိရင်ကျွန်တော်ဒါ DHCP နဲ့ကြာနေပြီးမှ DHCP ဆိုပြီးတော့ကျွန်တော်ပြနေတယ်ပြီးမှ DHCP ဆိုပြီးတော့ပြနေတယ်နော်ဟုတ်ကိုက manual ဒါ server ဆိုတာပြောလို့ဆိုရင် manual IME အသေးပေးတာမှရအောင်အဲ့တော့မှဟို set ပေးလိုက်တယ် server ပေးလိုက်တယ်ပြန်ဖွင့်လိုက်လို့ရှိရင်ဒီ IME နဲ့ကျွန်တော် LAN management လုပ်နော်တော်တော်ဒါ ESXi server ဒါဒီပုံမှန်တိုင်းဆိုကျွန်တော်ဘာမှမမြင်ဘူး remote management သူ့ကျွန်တော် web browser တို့တွေ့ဒီ client vSphere client ကိုကျွန်တော်နှမ်းဝင်ပြီးတော့မှနောက်ွယ်နေကျွန်တော်
management လုပ်အောင် virtual machine တွေ run အောင်နော်စသဖြင့်လုပ်အောင်ဖြစ်ပါတယ်အဲ့တော့ဒီ DCV မှာကျွန်တော်ကဒီ system overview နဲ့ဒီတချို့ဟာတွေကျွန်တော် setting လေးကိုချိန်ပြောင်းလဲလေးလုပ်ကြည့်မယ်အဲ့တော့ကျွန်တော် F2 နဲ့ဝင်နိုင်ပြီuser name ကတော့ root ပဲ password ကတော့ installation လုပ်ပုံကပေးခဲ့တယ်ဒီ password ကိုဖြည့်ပြီးတော့ကျွန်တော် login ဝင်နိုင်ဒါဆိုရင်ကျွန်တော် DCV setting တွေကိုရောက်အောင်ဖြစ်ပါတယ်ဆိုတော့ဒါဆိုရင် ESN server တွေကဒီ setting တွေကိုရောက်ပါတယ်အဲ့မှာကျွန်တော် password တွေပြင်လို့ရတယ်ပြီးဒီမှာဒီ network ထဲမှာကျွန်တော် IP ပြောင်းလဲလုပ်လို့ရတယ်ဒါမှမဟုတ်ဒီ server တစ်ခုကမှ network တွေ4 get တော့မဟုတ်10 get ပါတယ်အဲ့10 get တွေမှာဒီ management network ကိုပေးရထားမယ် management network ဆိုတာကျွန်တော်ဒီ management network နဲ့နှမ်းဝင်ပြီး server တွေကို management လုပ်အောင်နော်အဲ့တော့သူက management network တက်သူကထားပြီးတာပြီးဒါမှမဟုတ်ဒီ network service တွေ reset ချမလားဟုတ်ရှင်ねဒီ network ကို testing လုပ်အောင်နော်ကိုပေးရတဲ့ network နဲ့ internet ကိုထွက်လာတာဟုတ်ရှင်ねတခြားကို network တွေမှာရှိတဲ့ IP တွေမိတာစသဖြင့်တော့ test လုပ်ရအောင်ဟုတ်ရှင်ဒီမှာ network restore လုပ်နေတာစတယ်ဒီမှာ keyboard setting တွေပါမယ် troubleshooting option ဒီကြီးတာကျွန်တော်ဒီ ESN server လည်းကျွန်တော်ဟိုမှာ Cisco router တွေဆွဲနေလို့ပဲဒီ command line နေနဲ့ management လုပ်လို့ရတယ်အဲ့လို့ရှိရင်ကျွန်တော်နောက်ဝင်နေဘာလို့လဲဆိုတော့ SSH နဲ့နှမ်းပြီးတော့ဝင်ပြီးတော့မှ management လုပ်လို့ရအဲ့တော့ဒီမှာ troubleshooting option ထဲမှာကျွန်တော်ဒီ SSH ကိုကျွန်တော် on လာဖို့လုပ်တယ်အဲ့တော့ဒီမှာကျွန်တော် anyway SSH ကိုအနာခေါက်လိုက်မယ်ဒါလို့ရှိရင်ကျွန်တော် SSH feature online ဒါဆိုကျွန်တော်ဒီ command line နဲ့ဝင်ပြီးတော့ management လုပ်လို့ရအောင်ဖြစ်ပါတယ်နော်ဒါ ESN share လို့ခေါ်တာ ESN မှာလည်းကျွန်တော်ဘယ်လိုမျိုးလဲဆိုတော့ဒီ Windows server တွေမှာကျွန်တော် power share ပါတယ်အထူးသဖြင့်ဒီ Windows server ဘိုင်းတွေကို management လုပ်ပြီး power share ထည့်ပြီးတာအဲ့လိုမျိုးပဲဒီ ESN မှာလည်းသူ့ ESN server တွေကိုအထူးသဖြင့် management လုပ်ဖို့အတွက်ဒီ ESN share ဆိုလို့ရှိရင်အဲ့ဒါချိတ်ဆက်ချင်ရင်ကျွန်တော်ဒီ ESN share feature ကိုကျွန်တော် on မိတာကိုလည်းကျွန်တော်တခါတည်း enable လုပ်ထားလိုက်မယ်ပြီးတာ DC1 အဲ့ဒါတိုင်းအောင်ဆိုဟိုမှာဒီမှိန်သွားမှာရောင်းလေးဟိုဒီ DC1 လာပြီးတော့ဒီမထီမတွေ့ပဲနေဘာမှမလုပ်တော့ပဲဒီလမ်းထားတဲ့အချိန်မှာသူကဒီ time out ဖြစ်ပြီးတော့အကြောင်းမှိန်သွားအောင်ဟိုမှာဘယ်လိုပြောလဲ sleep mode ဖြစ်သွားတဲ့ပုံစံမျိုးအဲ့လိုမျိုး setting တွေကိုကျွန်တော်ချိန်လို့ရတယ်ပြီး management agent တွေပါ reset ချလို့ရအောင်ကျွန်တော်ကလောတယ် SSH နဲ့ ESN share ကိုကျွန်တော် enable လုပ်လိုက်တယ်ဒါပေမဲ့ပြီး ASC နဲ့ပြန်ထွက်လိုက်မယ် escape key နဲ့ပြန်ထွက်လိုက်မယ်ဒါ log တွေကြည့်လို့ရမယ်ကျွန်တော်ဒီမှာ information တွေကြည့်လို့ရမယ် system configuration တွေ reset ချလို့ရအောင်ဟိုဖြတ်ချပြတာပေါ့ setting တွေလုပ်လို့ရမယ်အဲ့တော့နောက်ဒုတိယအနေနဲ့ကျွန်တော်ပြနေတာဒီမှာ management network မှာကျွန်တော် IP ကိုအသေးပေးထားလို့ရတယ် okay network တက်တာဒီမှာ2ခု3ခုဒါမှမဟုတ်4ခုလို့8ခုပါတယ် network တွေက network ပေါ်တွေကလို့10ပေါ်4ပေါ်ပါတယ်ဆိုရင်ဒီမှာ management network အနေနဲ့ပေးထားလို့ကျွန်တော် review လုပ်ရအောင်နော်လောတွေကတက်ပေါ်ပါဆိုတော့ထူလိုက်ပေးကြအောင်လို့network ကိုကျွန်တော် VLAN လေးသတ်မှတ်ပေးလို့ရတယ်လောတွေက IP4 communication ကိုကျွန်တော်ပြင်ဖို့လို့ဆိုတော့ DHCP နဲ့ပြင်နေတော့ဒီ server reset ကြောက်လိုက်တာတော့ပိတ်ပြီးပြန်ဝင်နေတော့ IP ကအပြောင်းလဲဖြစ်နိုင်အဲ့တော့ IP4 communication ကိုဝင်နိုင်မှာခေါ်လိုက်မယ်ပြီးset static IP address and network communication နော် IP4 address ကိုကျွန်တော်ကဒါ set ပေးမယ်တော့ဒီအောက်ဆုံးဒီအကြောင်းလေးကိုယူပြီးတော့ server ခေါ်လိုက်မိတာပြင် static IP4 setting တွေကို IP အောက်ထပ်ဆင်းမယ်ကျွန်တော် IP ပေးမယ်နော်ဒီမှာတော့ကျွန်တော်running 1.6 10.1 နဲ့သုံးနေရအဲ့တော့သူ manual ကျွန်တော်ပေးမယ်ဆိုတော့10.11လို့ပေးလိုက်မယ်ပြီး 7 number ကတော့24 bit ပဲ gateway ကလေ10.1 မှန်နေအဲ့တော့ကျွန်တော်အားလုံးဒီပြင်ပြီးွားရနေအနာခေါ်လိုက်ပါမယ်ဒါဆိုရင် IP4 ကိုလိုချင်တဲ့ IP4 ကိုပြောင်းလဲလိုက်ပြီနော်ပြီး DNS setting တွေပါလို့မှာကိုယ့်ရဲ့ network ထဲမှာ local DNS server တွေပါရှိမယ်ဒီမှာဖြည့်ပြီးတယ်နော်ကျွန်တော်ရဲ့ဒီလက်ရှိလုပ်နေတဲ့တက်မှာတော့ 191.6 10.10ကျွန်တော် local DNS server အနေနဲ့သုံးလို့လာဖြစ်ပါတယ်အဲ့တော့ကျွန်တော်တန်းဖြည့်လိုက်မယ်ပြီးရင်ဒီမှာ upgrade ကိုလုပ်ချင်တယ် internet access တွေလုပ်ရအောင်နော် ESN server အဲ့လိုမျိုးလုပ်ချင်တယ်ဆိုရင်ကျွန်တော်ကဒီမှာ DNS secondary DNS မှာ local DNS ကိုထောက်လိုက်မယ်ဒါမှမဟုတ် open DNS ဖြစ်တယ်မှာ 9.9.9.9 ထားလို့လည်းရတယ်နော် host name ကတော့ကျွန်တော်ဒီမှာ vhost လို့ပေးလိုက်မယ်ဆိုတော့ဒီ ESN server ရဲ့ host name နော်အားလုံးပြီးပြီဆိုရင်ထုံးစံနဲ့အနာခေါ်လိုက်ပြီဒါဆိုရင်ဒီမှာ DNS setting နဲ့ကျွန်တော်ချိန်ရတဲ့ချိန်ပါပြီ host name ကို DNS IP ရောပြီး IP4 IP6 ကတော့မသုံးသေးဘူးကျွန်တော်မထည့်တော့ဘူးနော် IP4 configuration တွေ IP6 ကလည်းကျွန်တော်မသုံးဆိုရင် disable လုပ်ထားလိုက်နော် disable လုပ်ပြီးတော့အနာခေါ်လိုက်ဒါဆိုရင် IP6 မသုံးတော့ဘူး IP4 နဲ့ပြီးပြီးပြီးဆိုရင်ကျွန်တော် escape ကိုပြန်ထွက်လိုက်မယ်ဟောဒီမှာ change ကိုကျွန်တော် apply လုပ်မှမလုပ်လာမိတယ်ဆိုတော့ wine အောင်နှိပ်လိုက်နော် yes ပေါ့ဒါဆိုရင်ကျွန်တော် changes ကို apply လုပ်လိုက်ဒါဆိုရင်တော့ network server ကို reset ချလိုက်ပြီးတော့ပို့ပြောင်းလဲလာတဲ့ network တွေ host name တွေ DNS server ရဲ့ IP address တွေကကျွန်တော်ခုနချိန်ရဲ့ setting 9ဖြစ်သွားမှာဖြစ်ပါတယ်နော်
ဟောကျွန်တော် ESXi setting ကိုပြုပြင်ပြီးတဲ့အခါမှာတော့hosting တွေပြောင်းသွားပြီ IP တွေပြောင်းသွားပြီပြီး password တွေပဲပြောင်းနေမယ်ဆိုတော့ကျွန်တော် F2 နဲ့ဒီ system တွေကိုပြန်ဝင်ပြီးတော့ကျွန်တော်သွားချိန်လို့ရတာเนาะအဲ့တော့နောက်ပိုင်းမှာကျွန်တော်ကဒီ management ESXi server management လုပ်မယ်ဆိုရင် ESXi ဒီ client vSphere client ဒီဒါမှမဟုတ်ရှင်လေ vCenter တို့ထိန်းချုပ်လို့ရတယ်နော်ဒါမှမဟုတ်ရှင်လေ ESXi share နဲ့ကျွန်တော်ဒီ command line တွေသုံးပြီးတော့လည်း management လုပ်လို့ရတယ်နော်ဒီ server shutdown ဒါမှမဟုတ် restart ပြုလုပ်ချင်တယ်ဆိုရင် F12 key ကိုနှိပ်ပြီးတော့ restart တွေ shutdown တွေပြုလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့နောက် tutorial မှာတော့ကျွန်တော်ဒီကိုလက်ရှိ install လုပ်ထားတဲ့ ESXi server ကိုဘယ်လို management လုပ်လို့ရလဲဆိုတော့ထပ်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်